အမအရန် strong ဖြစ်တယ်လို့ထင်တယ်ပေါ့နော်တခုခုဆိုလို့ရှိရင်အရန်လည်းတော်တယ်အရန်လည်း strong ဖြစ်တယ်ဒါပေမဲ့သူစိတ်တက်ကြသွားတဲ့အချိန်ကြီးလည်းရှိမှာပေါ့နော်အဲ့လိုစိတ်တက်ကြတဲ့အချိန်ကြီးဆိုလို့ရှိရင်လည်းဟိုသူကတော့ကိုယ်ပြန်အားပေးသွားတာဒီလားအဲ့ချိန်ကလေအရန်သူနဲ့နေဖုန်းပြောတဲ့အချိန်မှာအမတိကိုအားပေးသွားတာတတိအမကိုအားပေးစရာမလိုဘူးသူကပြန်အားပေးသွားတာတားရယ်အမတားဆဲဆန့်နေရလို့ရှိရင်အမကိုကြည်လိုက်တယ်အမတားရယ်အမတော့မပြောခံရသေးဘူးလေတကူဆိုအမကိုပဲကြည်လိုက်ဆိုတဲ့စကားလေးပေါ့နော်အဲ့စကားလေးကအခုချိန်ကြီးရှင်ထဲမှာချီနေတော့ပဲအဓိကကတော့လူတွေကိုမချေဖို့လူတွေကိုကိုယ်ပဲနေရာထားရရောက်ကိုဒီဟိုအောက်မှာပဲဖြစ်ဖြစ်အလဲမှာအထက်မှာပဲဖြစ်ဖြစ်ဘယ်နေရာရောက်လူတွေကိုမချေဖို့နဲ့ပြီးရင်အော်အမပြောရဲစကားတစ်ခုရှိရယ်ကိုယ့်ရဲ့ client မျိုးဘယ်တော့မှမစော်ကားနဲ့တဲ့ကိုယ်လုပ်ငန်းရှင်မျိုးဘယ်တော့မှမစော်ကားနဲ့ဆိုတဲ့စကားပေါ့အဲ့အားကြီးကတတိကိုအများကြီးတင်ရတယ်ပြီးအချိန်မနှောက်ကြဖို့ပေါ့နော်တတိကနှောက်ကြတတ်တယ်တက်တူကတော့တတိယတတိယကောင်လည်းတတူထိုးတာအရန်ကြိုက်တယ်ပြောလို့ရှိရင်တတူရဲ့ငငယ်လေးဝန်းတော့တတူမကြိုက်ဘူးပေါ့အမရယ်ဗျာခုနောက်ပိုင်းမှာကိုယ်တိုက်ရတခုရလာတဲ့အချိန်မှာတတူကတတူထိုးတဲ့လူကဒါဟိုဘယ်လိုတော့အရင်ကငငယ်လေးဝန်းကတော့လမ်းတရေမှာထိုးတာပေါ့မျိုးစုံပေါ့နော်ဒါပေမဲ့ကိုယ်ကိုယ်အခုအတိုက်ရတခုရလာတဲ့အချိန်မှာတက်တူထိုးတာအရန်ကြိုက်တဲ့တကြောင်တတူထိုးပေးတယ်ပထမဆုံးတတူကလည်းတတိအမရဲ့ဒီငယ်တီးပုံလေးထိုးဖြစ်တာပေါ့ဟုတ်မန်နေဂျာရဲ့ဒီဟိုဟာချီငယုတ်တီးပုံလေးရဲ့အမရဲ့မွေးနေ့ရဲ့ထိုးဖြစ်တာဟုတ်ပထမအုပ်ဆုံးတရူစထိုးမယ်ဆိုတော့အငယ်ချင်းတွေကဘာပြောလဲဆိုတော့အာလုံးဝနောင်နာမရမယ့်ဟာကိုထိုးပေါ့နော်ဘဝမှာနောင်နာမရမယ့်ဟာဘယ်တော့မှပြန်မအုပ်မယ့်ဟာကိုထိုးဆိုတော့အဲ့နဲ့စဉ်းစားအာဘာထိုးရမလဲထိုးရမလဲအော်ငါအမချိန်တာပဲဆိုပြီးတော့အာအမရဲ့ငယုတ်တီးပုံလေးရဲ့ပြီးရင်မွေးနေ့ကကြတော့အမတ်တရားလေးဖြစ်သွားအောင်ထိုးဖြစ်တာဟုတ်နောက်ဆုံးဘယ်နှခုမြောက်လဲတော့မသိတော့ဘူးဆိုတော့တတိကြားထဲမှာထိုးရိုက်တာလေထိတကူလုံးအခု30လောက်တော့ရှိရဲ့တေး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 လေးထိရတာအခု30လောက်ထိုးရတာဆိုတော့လေအဲ့လိုမျိုးဆိုတော့ဗဒကုမြောက်လဲတော့ဒီမမတ်မိဘူးဒါပေမဲ့အဲဒါကတော့2024မှာပထမဆုံးစထုတ်လိုက်တဲ့တတူလေးပါဟုတ်ဖောင်လေးကတတိကြိုက်တဲ့ပုံစံလေးပါပဲဟိုတတိတက်တူထိုးပြီးရမန်နေစီနဲ့တခြားတိုင်းမင်းတိုက်တော့အမအာအဲ့ပုံလေးထိုးမယ်တဲ့အဲ့ပုံလေးဆိုပို့ပြီးတော့လာရယ်ပေါ့နော်ပြီးဖောင်လာလေတတိကဒီဖောင်လေးလည်းအရင်ကြိုက်တယ်ဆိုတော့လေအဲ့ဒါထိုးပြစ်တာပါဟုတ်မတိုင်မီဝမဟိုဟာဒီ surprise ပဲမဟုတ်ထိုးထိုးတာဆက်လုံးလေးပဲဟုတ်တယ်ဟိုဟာ your social media bff ကကြတော့အမရဲ့ဆောင်ပုတ်ပေါ့နော်အဲ့ဒါရေးပြောလို့ရှိရင်အောက်က hashtag chichi ရကြတော့အမနာမည်လေးထိုးပစ်တာဟုတ်တယ်ဘယ်လောက်ကြိုက်လဲဆိုတော့ပြောစရာမလိုပါဘူးအဓိကကတော့အမရဲ့ခဏလူတယောက်ရဲ့ခဏကိုပေါ်မှာနာမည်ထိုးလိုက်တယ်ဆိုရယ်အဲ့လူတယောက်ကိုဘယ်လောက်တမိုးထားလဲဆိုတာဒါသိတာမလို့ထင်ပါတယ်ဟုတ်တမိုးထားပြီးချစ်တာပေါ့နော်ချစ်နေရာတခုလည်းမဟုတ်တမိုးထားရေးချစ်တယ်အဲ့လိုမျိုးလေးပါဟုတ်ဒီလိုပုံစံလေးကိုချစ်မိလဲဆိုတော့အမအရန်ပွင့်လင်းနေပြောလို့ရှိရင်ထိတိတိအမနဲ့ဆက်စားတွေ့ရမှာတတိတိအမအရန်လုံးဝနံပါတ်1ပဲပေါ့နော်အစားသူကဆက်စားခြင်းနေရာနံပါတ်1ပဲဆိုတော့အဲ့အချိန်မှာတတိရဆက်စားလုပ်တဲ့အချိန်မှာအမတတိကိုအဲ့လိုပုတ်ချရဲဆိုတာလည်းမရှိဘူးရိုက်ချရဲဆိုတာလည်းမရှိဘူးဆက်စားတွေ့ရတဲ့အထိကိုဆွဲပေါ်ခဲ့တာဒီနေ့ဒီချိန်ကြီးပဲလုံးဝအရန်ချစ်ဖို့ကောင်းတယ်တတိကြုံခဲ့ရတဲ့လူတော်တော်များများမှာဒါပုတ်ချရဲသူများရိုက်ချရဲသူများရဲပေါ့နော်ဒါပေမဲ့အမအကြအလိုမဟုတ်ဘူးပထမဆုံးစတွေ့ပွဲမှာတချို့အရင် welcome ဖြစ်တယ်အရင်ချစ်ပေးတယ်အရင် support လုပ်ပေးတယ်အဲ့တော့အမကိုကျေးဇူးအများကြီးတင်တယ်လို့ဟုတ်ဘူးအကြောင်းကတငယ်ချင်းနေဆိုသွားမိလိုက်အမ၈တန်းနေကအကြောင်းကတငယ်ချင်းနေလည်းရန်ဖြစ်ပြီးတော့ကြိုက်တာအဲ့ဒီအမျိုးကြီးတည်တယ်အမကိုပြောလို့ရန်ဖြစ်တာနှစ်နဲ့ချီရဲ့အဲ့လိုမျိုးပါလားအရင်ချစ်တာတတိစစတွေ့မှာ2019တွေ့မှာအမကိုလိုချိုးသွားလည်းမဟုတ်ဘူးအဲ့ဒီဒီ၈တန်းနေ2018တည်းကကြိုက်ခဲ့လားဆိုတော့ဒီအကြောင်းကတငယ်ချင်းနေအကုန်တည်ရဲ့ပါဟုတ်ရန်နေဖြစ်တာအကြောင်းမှအဲ့လိုမျိုးဟောအမကိုဆိုရင်အဲ့လိုမျိုးပါနော်အမဆာဂျူရီလောက်ထားလို့ဆာဂျူရီအဲ့လိုလာပြောမကြိုက်ဘူးအတူကြီးလာပြောလဲအဲ့လိုလည်းမကြိုက်ဘူးသူပတ်စံရှိလို့သူပြင်တာလေပတ်စံမရှိရသူမပြင်တယ်ပေါ့အဲ့ဟာပဲသူအဲ့လိုပဲကြောလိုက်တော့ဟဲ့ဟောဆိုတော့အဲ့လိုမျိုးကျောင်းမှာအဲ့လိုမျိုးနည်းနည်းလေးလာပြီးအမကလာပြောရင်တော့ထိရမကြိုက်တဲ့မှာပါတယ်တတိပွားမှာ idol ဆိုလို့ဒါပဲရှိရတယ်အမကဘာလို့လုပ်ချက်တာအဲ့တော့အမလုပ်ခဲ့ရတဲ့အရာတွေမှာလဲမှားရတဲ့အရာတွေလည်းမရှိသလိုသူဟိုသူတပါးကိုထိလိုက်တဲ့အရာလည်းမရှိဘူးသူဒီသူလုပ်ဆရာရှိတာသူလုပ်တယ်သူအမှန်တိုင်းနေချပြရတယ်အမှန်တိုင်းနေချပြရတဲ့ပုံမှာစိုက်တဲ့သူရှိရမစိုက်တဲ့သူရှိရဒီနိုင်ငံမှာအကြောင်းနည်းနည်းလေးဟန်ဆောင်မှစိုက်တယ်လို့ထင်တယ်ဥပမာအာပုံဝင်လင်းလင်းချပြလိုက်တာထက်စားလို့ရှိရင်နည်းနည်းလေးဟွက်ဖဲလေးထားရမယ်ပေါ့နော်အဲ့လိုမျိုးလေးထင်တယ်ပုံဝင်လင်းချပြရင်ဒါအကုန်ချပြလိုက်ရင်ကျတော့အားလုံးကဒါလဲပေါ်တည်ရမလားကြွားရဖြစ်ကုန်တာပေါ့ကဲတော့နောက်ပတ်မှာလည်းအဲ့လိုဟွက်ဖဲထားရသူလည်းအများကြီးရှိမှာပဲဟုတ်အာတခါကျရင်ကိုကြိုက်လို့သွားနှုတ်ဆက်ဆခြင်းဟောပါအလုပ်ဆက်ခြင်းဟောကိုကြိုက်လို့သွားနှုတ်ဆက်တယ်ဆိုလို့ရှိရင်တော့မအာပြန်ပြီးတော့မပြောချင်သလိုလိုအဲ့လိုမျိုးအများကြီးရှိရဲဒီလောကချင်းချင်းနေရပဲပေါ့နော်ဒါပေမဲ့အမကတော့သူဒီတတိနဲ့တွေ့တဲ့အချိန်မှာလည်းနံပါတ်1ပဲအာထိတ်တန်းဘလော့ဂါပဲထိတ်တန်းပြီးရင်အဲ့အချိန်မှာရုပ်ရှင်တွေစာရိုက်နေတဲ့အချိန်ပေါ့နော်အဲ့လိုမျိုးအချိန်မှာတော့မှသူ့ရဲ့စိတ်ကအဲ့လိုလုံးဝမဟုတ်အရန် welcome ဖြစ်တယ်အဲ့ဒါဒီမနေ့ချင်းနဲ့တွေ့ဘူးတူတိုင်းသိရပေါ့နော်အာအရန် welcome ဖြစ်တယ်ပြောလို့ရှိရင် social အရန်ကောင်းတယ်ဘယ်ချိန်သူ့သွားတွေ့အခုသူ့အခုချိန်မှာသူ့ spa သွားတွေ့တယ်သူအရန် social ကောင်းတယ်အဲ့ဒါကြီးကအရန်တွေ့ရကောင်းတယ်โอ้เลยโอ้
ပတ်စံလေးရှိရဲအောင်လဲအောင်မြင်တယ်သူကိုရန်လည်းအရန်တော်တယ်ဒီသားရေးစင်ပိုင်းမှာကြည့်မလားသူရဲ့ဒီဘယ်ပိုင်းမှာကြည့်ဒီသူဒီထက်မြတ်တယ်အောင်မြင်တယ် strong ဖြစ်တယ်မိမတယောက်ပေါ့နော်ဒါပေမဲ့သူလုံးဝချေညာလို့လုံးဝမရှိဘူးအဲ့မျိုးအရန်ကြိုက်တယ်အားအကြောင်းမလို့ဒီလောကထဲမှာအမကတော့ daddy ကိုတွဲခေါ်ဆုံးပဲဟုတ်တချို့တွေပေါ့နော်အဲ့လိုမျိုးကိုကဟိုကြိုက်လို့သွားနှုတ်ဆက်တာအဲ့လိုမျိုးဆက်ဆာချင်းမှာကိုကအဲ့လိုမျိုးခြေလိုလိုစကားပြန်မပြောချင်းလို့လှည့်ထွက်သွားတာအဲ့လိုမျိုးကြီးရှိရဲအမပထမဆုံးပွဲပေါ့အဲ့ဒီမှာတော့ easy ဖြစ်သွားပါပြီဆက်ဆာချင်းကတော့အော်သူတို့ဘယ်လေပြန်ကြည့်မယ်ဆိုရင်လည်းသူတို့လည်းမသိရလဲဖြစ်နိုင်မှာပေါ့နော်ကိုလည်းပထမဆုံးစတဲ့ပွဲဆိုတော့အခုနောက်ပိုင်းမှာတော့ဒီလောကထဲကလည်းအကုန်လုံးလည်းတည်နေပြီဆိုတော့အဲ့လိုမျိုးကြီးတော့မရှိတော့ပါဘူးအာတတီဒီအခုပွဲပါတွေသွားလို့ဒီ blogger ဘိုင်းမှာလည်းဖြစ်ဖြစ်ပေါ့နော်အတိတ်တည်းက blogger line လာဆိုဒီ video blogger တိုင်းမှာပဲပြပြအခုနောက်ပိုင်းအတိတ်လေးပေါ့အတိတ်ဒီအများကြီးပေါ်လာဆိုလို့ရှိရင်လည်းအရင် welcome လုပ်တယ်ဒါပေမဲ့ကိုကိုရိုင်းကဆိုတော့ဒီနောက်ပိုင်းမှာ beauty blogger ဘက်ကိုတိတ်မသွားဖြစ်ဘူးပေါ့နော် like save ဘက်ကိုပဲသွားပစ်တာဆိုတော့လေအတိတ်ဒီအများကြီးပေါ်လာရင်လည်း welcome လုပ်တယ်ဒါပေမဲ့ဟိုပြန်မတွေ့လို့ရှိရင်လည်းအဲ့လိုမျိုးလေချစ်တယ်ဒါပေမဲ့ Facebook မှာတော့တရားတော်ရအဲ့လိုတော့ဒီနေ့ vlogger တွေနဲ့တိတ်ဆက်ဆက်မရှိဘူး။ရှင်နဲ့အမတ်တရားဆိုရင်ဩအမလည်းရတယ်ဒီလိုပါပေါ့နော်။ဒီအဋ္ဌံဝင်နေနေတာတရားအမနဲ့ကဒီရွှေတန်လွင်လန်းနဲ့ကပန်းဆိုင်လေးမှာသွားစုံတာ။တရားပန်းတပွင့်လို့လို့ပန်းစင်းဝယ်တာ။အဲ့ချိန်မှာအမကရောက်လာတယ်အမကလည်းသူ့အိမ်တော့ကိုသူပန်းဝယ်တာအဲ့လိုမျိုးစုံကြတာအဲ့လိုအဲ့ဒါရုပ်ရှင်အရင်ဆန်တယ်။ပြန်ဟိုးရင်ကအမဒီကြားထဲမှာသူနားနေတယ်သူဆိုရှယ်မီဒီယာပေါ်မှာလုံးဝ break ယူလိုက်တဲ့အချိန်မှာတတိသူ့အိမ်ရှိတီသွားတယ်အိမ်ရှိမှာသွားစောက်တယ်သွားကြည့်တယ်တငယ်ချင်းတွေဆိုတည်တယ်ကားကိုပတ်ကြည့်ရအိမ်ကိုသူဒီ trigger တွေကအိမ်ကိုဒီပတ်ကြည့်ရအဲ့လိုမျိုးပတ်ကြည့်ရပြီးရင်အမကတော့တတိပန်းစီရေအမြဲသွားပို့ပေးရအာတတိဟိုဟာဒီ rice bowl တွေလေအိမ်ကတတိ rice bowl တွေကိုကနဲ့ကိုလုပ်တယ်လုပ်ပြီးအမကိုသွားပို့ပေးတိမ်လုံးစာပို့ပေးရဒါနဲ့တော့အမဖုန်းနံပါတ်တတိတည်ရအမကိုတတိပြောလို့ရတယ်ဒါပေမဲ့မပြောဘူးအင်းရလူကိုပဲခြံဟိုကသူလေးကိုပဲပြီးခဲ့ဘာဆိုတော့သူ့ရဲ့ privacy သူ့ရဲ့ဒီ private time ကိုတတိဟိုကနောက်ဆက်ပေးမိမှာဆိုမသိရဲအဲ့လိုမျိုးဆိုလို့ရှိရင်တစ်ခါခါဆိုသူအကောက်တီးရဒီဘက်လောက်ပြီးလုံးဝဒီ social media break နေတဲ့အချိန်မှာပေါ့နော်သူတတိကိုအဲ့ချိန်မှာအရန်ကြွားပဲတတိကိုဖုန်းလေးကနေပြီးတော့ text message လေးဝင်လာ SMS ပို့လာရပေါ့နော်အာသူဖုန်းနံပါတ်လေးနဲ့လမ်းအဲ့လိုလေးလမ်းပြောရဆိုတော့လေအာပြောလိုက်တာအဲ့ဟိုကဆိုလို့ရှိရင်လည်းအမစာလေးဝင်လာတော့အရန်ပြောရပေါ့နော်အဲ့တော့အဲ့ချိန်မှာလုံးဝအဆက်တွေပြတ်နေတဲ့အချိန်ဆိုတော့လေသူရဲ့တဲ့စားတာလေးလိုချင်တယ်တရင်နေကောင်းလားတိချင်တယ်ကျမရဲ့လားတိချင်တယ်အဲ့လိုမျိုးပေါ့နော်အားကြောင့်သူငယ်ချင်းနေဆိုအမြဲတောင်းမိဖြစ်တယ်အမ best friend နေဆိုလို့ရှိရင်အမအဆင်ပြေရဲ့လားအမအဆင်ပြေရဲ့လားအမြဲတောင်းမိဖြစ်တယ်ပေါ့နော်ဒါထဲမှာကြာကိုယ်လည်းမဆက်သွယ်ခြင်းမမရဲ့အားနာလို့အမကိုလေးကြည့်တာတစ်ခေါက်ကစုံနေမတော်တွေ့ကြောက်လို့တတိယအခုချိန်ကြီးအမနဲ့တွေ့ရင်ကြောက်အဲ့တော့အမကသူကားချင်းနေချင်းနောက်တော့ကားစီးကိုချင်းနေချင်းတတိယကားလေးကိုကြည့်ပြီးသူကနာကလေးလိုက်သွားအဲ့လိုမျိုးပြောမယ်ဆိုရင်တော့မြန်မာကားရမ်းဆန်တယ်အမရဲ့တတိပုံစံအတိအမအဲ့လိုမျိုးအာလူကြောင့်ရမ်းမြန်မာကားဆန်တယ်ဟုတ်တယ်နေတိုင်းတော့မဟုတ်ဘူးတစ်ခါလေအဲ့တတိအဲ့ဟွာပေါ့နော်အမနေရပါတီလန်းသားရောက်လို့ရှင်တတိအမြဲတမ်းသွားဖြစ်တယ်အဲ့နာဟွာစက်တက်ကြည့်ဖြစ်တယ်အခုကတော့ကြည့်ချင်စပါပွားကြည့်လို့ရတယ်အမစပါဖွင့်လာလို့ဆိုတော့လေဟုတ်သွားဖြစ်တယ်စပါအမြဲသွားဖြစ်တယ်ဒီပွဲတက်တွေပါရရှိလို့ရှင်ခေါင်းလျှော်ရာလက်သေးလောက်တာအတောင်ဆက်တာပါညာစပါကအမစပါမှာပဲလို့အဓိကဟွာပေါ့နော်တတိလဲအဲ့ကာလာအဲ့ဟွာနည်းနည်းလေးဆဲခံလိုက်ရတဲ့အချိန်ဆိုတော့လေအဲ့ဟွာအော်အမစိတ်တမကြနေတဲ့တားဆဲခင်ရဲဆိုအမလောက်မစူသေးဘူးပေါ့နော်အဲ့လိုမျိုးလေးပြောဖြစ်တာပါဟုတ်အင်းအမရဲ့လူလိုက်ပဲလို့ထင်ရတော့ချင်တယ်ဘာလို့ဆိုတော့အရင်ဆဲကြရတဲ့အချိန်ပေါ့နော်ဒါပေမဲ့သူပြန်ထလာနိုင်တယ်လူတယောက်ကလေကြသွားကြသွားရဲဆိုတာထပ်ပေါ့နော်ဘယ်လိုပြောမလဲစိတ်တက်ကြသွားလို့ရှိရင်ပြန်ထဖို့ကကြသွားတာအပြစ်ပြောလို့ရမလို့ကြနေတာပြန်မထတာလူကမှအပြစ်ပဲအခုဆိုရင်သူပြန်ထလာတယ်သူစီးပွားရေးလုပ်တယ်အောင်မြင်တယ်စပါဆိုလူပြည့်ရဲ့ဒါဒီတတိယအားပြည့်ရှိလို့တဲ့အဖာကိုလေပြီးတော့အရန်ညံကောင်းတယ်အချို့တွေကအမကိုပြောတာကလေတတိငွေချင်းတွေမှာလေအချို့တွေအရင်ကငွေချင်းတွေပြောဘူးရယ်ပတ်စံရှိလို့အောင်မြင်တာပတ်စံရှိတိုင်းအောင်မြင်မယ်ဆိုလို့ရှိရင်ဒီလောကကြီးမှာအောင်မြင်နေတဲ့သူအများကြီးပဲပတ်စံရှိအောင်လည်းဘာမှမဖြစ်ဘူးအမကအုံနောက်အရန်ကောင်းတယ်အဲ့ဒါလူတိုင်းသိရယ်နော်သူ့ကိုကြိုက်ကြိုက်မကြိုက်ကြိုက်အမဒီဒီ beauty industry မှာရော तू မရှိသွား तू အခုနားနေတဲ့အချိန်မှာဒီ beauty industry မှာဘလောက်တောင်မှဆုပ်ယုတ်သွားလေပြရလို့ရှင်ပစ္စည်းတွေကို honest ဖြစ်တယ် honest ဖြစ်တယ် review တွေမထွက်တော့ဘူးအဲ့ဒါကြီးဒီအများကြီးဆုပ်ယုတ်သွားတယ်အဲ့ဒါကလေအမအောင်မကြိုက်တဲ့သူတွေကပြန်ပြောရတယ်เนาะအဲ့လိုပစ္စည်းတွေသူတို့အခုချိန်မှာဝယ်မယ်တခုခုဝယ်မယ်ဆိုလို့ရှင်သူတို့အရန်ကိုမှခေါင်းကိုက်ရရပေါ့เนาะအရင်ကဆိုလို့ရှင်ဥမာအမပစ္စည်းဥမာရေချိုးဆက်ပြဆိုလို့ရှင်အမသုံးနေကြပစ္စည်းအဲ့လိုမျိုးဆို stop ပြက်လေအဲ့ဒီစတကယ်လဲကောင်းတယ်စဉ်းစားကြမလို့အခုခေတ်မှာကြတော့အခုနောက်ပိုင်းကြတော့ငွေကြေးရသွားကြတဲ့သူအများကြီးအချိန်မှာကြတော့အမလိုမျိုးright ဖြစ်တဲ့beauty blogger influencer တယောက်ကတော့လိုရလို့ထင်ရတော့ချင်တယ်အားကြောင့်လို့အမကိုခန့်ပတ်လဲပြန်လာစီချင်တယ်အမလည်းပြန်လာမယ်လို့လည်းအင်တဂျီမှပြောလိုက်တာတွေ့ပါတယ်အခုဆဲခံရလို့ရှိရင်အခုဆဲလဲဘာမှဖြစ်တော့အော် EC ပဲငါဆဲလဲငါ EC ပဲတတိယလို့ဖြစ်သွားတယ်အဲဆိုဟိုအမရဲ့အဲ့စကားလေးကအရင်ကောင်းတယ်
သူဆိုအများကြီးဆဲခံရတာတဲ့ဆက်တီသူ့လောက်ဆဲခံရသေးပါဦးခင်ဗျာဒါဘာမှမဖြစ်ဘူးအဲ့ဒီယုံကတော့အရင်စိတ်ကြကြသွားတယ်လုံးဝစိတ်ကအကြီးဆုံးကိုကြသွားတာပေါ့နော်ဒါပေမဲ့အခုနောက်ပိုင်းဆဲရရတော့အဲ့ဒီယုံကဆဲရတော့မတောင်မရှိရတော့ကြောင့်မလို့ကိစ္စမရှိဘူးအဲ့ယုံကကြတော့လူရောစိတ်ရောအဖက်ဖက်ကြောက်ကြွမှုတွေရောအများကြီးရှိရဲ့ဟုတ်ဟာလေးစင်တာလေးဆိုဘာမှစီစဉ်တာပါဘူးသူမင်္ဂလာဆောင်တော့ဘာချုပ်မလို့ပြောတာပဲဆိုတော့လေအာအဲ့တော့အမမင်္ဂလာဆောင်ယောက်ျားနဲ့အကိုနဲ့ပျော်ပါစေပေါ့ပျော်ပါရင်ပျော်ပါရယ်ဆိုတာကအမဒီတတိပြောနေကြလို့ပဲနော်ယောက်ျားဆောင်တယောက်ကိုရသွားတယ် right person ကို right time မှာရရတဲ့ကြောင့်မလို့အမတော့အရန်ကုန်ယူရဲလို့ဟုတ်အမနဲ့ပတ်သက်ပြီးတတူကဒီဘက်လက်မှာထပ်ပြီးတော့ထိုးမှုစီစဉ်ရှိသေးရဲ့ဟုတ်နည်းနည်းထိုးမှာဟုတ်အဲ့တော့ဟိုတည်ရပါလိနော်ကိုတကယ်ရမ်းချစ်ပြီးတမို့ထားတဲ့အသက်ကြီးပြီး over ကြီးတခုခုဆိုရင်သူ့နာမည်လေးကြည်နေလို့ရတယ်။တော်တော်တိုက်တယ်ဆိုရင်တော့မှအိမ်မှာပုံကတ်ထားရတော့ပဲရှိရလိမ့်နော်။တတူထူရတော့တီးရတော့ဘယ်သူမှမဖြစ်နိုင်တော့ဘူးထင်တယ်။ရှိရင်လည်းရှိမှာပဲပေါ့နော်။ဒါပေမဲ့ရှားရယ်ပေါ့နော်လက်ချိုးယူလို့ရတယ်။အဲ့လက်ချိုးယူရင်မှကိုပါသွားရယ်ပေါ့။အမရမ်းချစ်တယ်လို့ပြောလို့ရှိရင်အမစပါလည်းအကြီးလက်ထပ်ပြီးတော့ဖွင့်နိုင်အောင်စူးစမ်းလာလို့တတိလည်းအမရမ်းချစ်တယ်။ပြီးရင်ဒီ beauty industry တစ်ခုလုံးကရောအမအရန်လိုအပ်နေရဲ့အားချက်မပြောင်းပြီးတော့ခံပတ်လေးလည်းပြန်လာစေချင်ပါတယ်လို့ဟုတ်